Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ဆက်ပြီးဆွေးနွေးမယ့်သင်ခန်းစာကတော့ဒီ Photoshop မှာ lens flare effect လောက်တာဘယ်လိုမျိုးလဲဆိုတော့ဒီနေအောင်ကြီးလေးဖြာထွက်နေတာပေါ့နော်ဒီလိုမျိုးလေးဒီဒါကတော့ဟိုပါပေါ့နော် effect ကြီးပဲလူပုံပါပေါ့ကျွန်တော်လူပုံပါဆိုတော့ဒီများသောအားဖြင့်ဒီ mannequin တို့ဒါမှမဟုတ်ညနေပိုင်းဒီကန်းကြီးမှာတော့အဲ့လိုအခြေအနေမျိုးမှာဒီနေအောင်ကြီးဖြာထွက်နေတဲ့ဟာလေးအဲ့ဒီ effect လေးလောက်တာပေါ့နော်အဲ့ဒါ Photoshop လောက်တာဟာလေးကျွန်တော်ရှင်းပြပေးသွားမှာပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ကတရားလုပ်ဖို့အတွက်ကိုဘာလုပ်မလဲဆိုတော့ကျွန်တော်တို့ Photoshop TC 2019ဖွင့်မယ်ဟုတ်ပြီအဲ့မှာကျွန်တော်ကဒီ Photoshop TC ဖွင့်သွားရဆိုရင်ကျွန်တော် open နေပြီးတော့ကျွန်တော်ဒီ edit လုပ်မယ် file တော့ဖွင့်မယ်နော်ကျွန်တော်ဒီကန်းကြီးပုံလေးပုံရွေးလိုက်မယ်ဟုတ်ပြီကျွန်တော်ကဒီတက်ပုံပွင့်သွားရဆိုရင်ဒီ background ပုံမှာတော့ကျွန်တော်ကဘာမှမလုပ်ဘူးเนาะဒါကျွန်တော် background ပုံပေါ့ဟို duplicate ထားလို့ရတယ်ဒါပေမဲ့ကျွန်တော်ကဒီမှာဒီ background ပုံမှာကျွန်တော်ကဘာမှမလုပ်ဘဲနဲ့ဘာလုပ်မလဲဆိုအပေါ်မှာနောက်ထပ် layer တစ်ခုထပ်တင်မယ်အဲ့ layer အောင်မှာဒီ lens flare လုပ်မယ်ဟာပေါ့ဒီ matte blue နဲ့အလင်းအောင်ထည့်ပေးနေရတော့ကို layer တစ်ခုထပ်ထည့်မယ်အဲ့ဒီပုံမှာပဲကျွန်တော်ကအကုန်ပြင်မယ်เนาะအဲ့တော့ကျွန်တော်က layer သိယူမယ်layer နေပြီးတော့ new layer ကိုတွားလို့ရတယ်เนาะနောက်ပြီးတော့နောက်တစ်နေရာဒီနေရာကနေတွားလို့ရတယ်ဒီတောင်လေးเนาะရအဆင်ပြေနေရတော့မယ် layer နေပြီးတော့ new layer ဆို new layer ကိုတွားမယ်เนาะ layer နေရဘာလို့လဲဆိုတော့ lens flare ကာလာတခါအဲ့ layer တော့ကာလာကျွန်တော်ဒီမှာမပါထားပြီးကာလာပေးလိုက်မယ်နားပါเนาะအဲ့တော့ကျွန်တော်ကဒီ layer ပေါ်မှာဒီ layer လောက်ဆက်အလုပ် transparent ဖြစ်နေเนาะအဲ့မှာကျွန်တော်ကဘာလုပ်မလဲဆိုတော့ layer fade လုပ်မယ်ဘာရောင်ထည့်မလဲဆိုကျွန်တော်ကဒီအနက်ရောင်ထည့်မယ်เนาะကျန်တဲ့ဟာအများကြီးတယ်အဲ့မှာကျွန်တော်ကဒီ layer မှာအရောင်အနက်ကိုထည့်လိုက်မယ် okay အဲ့ဆို layer အနက်ကြီးဖြစ်သွားပြီဟုတ်ပြီအဲ့ဒီပုံမှာကျွန်တော်ကဘာလုပ်မှလဲဆိုတော့ဒီ matte blue filter matte blue ဒီ effect ကိုထည့်ပါဦးเนาะအလင်းရောင် filter ကနေပြီးတော့ render ကနေပြီးတော့ lens flare ဟုတ်ပြီဒါကျွန်တော်ကရောင်လေးဟိုခုနကမူရင်းပုံမှာတော့နေရောင်ကဒီနားကချွန်တယ်အဲ့ဒါကျွန်တော်ကလည်းအရောင်ဒီနားလေးကိုယူပါမယ်နော်ပြီးရင်ဒီက site ကကြီးကြိုက်လို့ကြည့်လို့ရတယ်နော်အကြည့်လေးလုပ်လို့ရတယ်အဲ့ဒါကျွန်တော်တော့ပဲထားလိုက်မယ်နော်ဒါလေးနဲ့ဆင်ပြေဒါမှကျွန်တော်ဒါလေးပဲသုံးမှာဒါလေးကပိုကောင်းတယ်နော် next stand လည်းရှိတယ်ကျွန်တော်လေးမှထားမယ်နော် okay ပြီးလိုက်မယ်ဟုတ်ပြီအဲ့ဆိုကျွန်တော်ကဒါက lens flare မှာထည့်ပြီးပါရင်နော်ရောင်ထိပ်ဝင်ကျွန်တော်ကဒီနောက်ခံကိုမြင်အောင်ဘာလုပ်မလဲဆိုတော့ဒီ layer ကြီးကိုကျွန်တော်ကဒီ opacity ကိုမြင်ရတဲ့ဟာ screen လို့ပြောင်းလိုက်မယ် normal ရပြီး screen ပြောင်းမယ်ရလာမသိနော်အဲကျွန်တော်ကအဆင်ပြေနေထားရဒါပေမဲ့ကျွန်တော်ဒီမှာပဲထားရမယ်နော်မရွှေ့အောင်အဲဆိုရင်တော်မူရင်းပုံကဒီမှာတော်မူရင်းပုံမှာတော့အလင်းရောင်လေးတွေဖြာပြီးကြာနေများရတဲ့ကျွန်တော်ကဒါကိုပြန်ရှော့လို့ရတယ်နော်တဲ့ opacity ကိုပြန်လျှော့လိုက်ရတယ်ဟုတ်ပြီ loss ဆိုတော့မလျှော့ဘူးဒီ opacity ကိုကျွန်တော်အပြေးထားပေးမယ်ပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီဟာမှာသူ့ထဲမှာရှိတဲ့အယောင်လေးနည်းနည်းတိုးလျှော့လေးပြန်လုပ်ကြည့်ပါဘယ်လိုသွားမလဲဆိုတော့image ကနေပြီးတော့ adjustment I'm a who and situation နော် who and situation အဲ့လေးသွားမယ်နော်အဲ့မှာကျွန်တော်ဒီ who လေးကိုနည်းနည်းတိုးလိုက်မယ်20လောက်ပဲထားကြည့်ရမယ်ဒီပုံလိုက်အတိုင်းပဲလုပ်ကြည့်လိုက်မယ်နောက်ဆိုအလင်းအောင်အရင်များတော့ဒီပုံအလင်းအောင်ရှော့ကြည့်လိုက်မယ်နေ့နေပါအောင်ပေါ့တော့အကန့်ကြီးမှာဆိုတော့လေအဆင်ပြေလို့ထားရပါတယ်ကန့်သက်ချက်မရှိပါဘူးအဓိကဟိုကိုမြင်ရမယ်မြင်ဟာပေါ့နော်
ကိုယ့်မျိုးလုံးထဲမှာရှိနေတာအရင်တင့်တယ်မဲ့အားပဲဖြစ်ရမယ်နောက်ပြီးအယောင်လှရမယ်အဲ့ဒါလေးရွေးပြီးထားရတယ်ကျွန်တော်ကတော့အနှုတ်ငါအနှုတ်ချောင်းအနှုတ်ငါအပေါင်းချောင်းနှုတ်ဆက်လေးထားလိုက်ပြီဟုတ်ပြီပြီးရင်အပေါ်ကကျွန်တော်ဒီ left flare အောင်နည်းနည်းလေးဝါအောင်လုပ်မယ်နော်အဲ့တော့ကျွန်တော်ကအရင်လုပ်တဲ့သင်ခန်းစာအတိုင်းပဲ filter ကနေပြီးဗလာနေပြီး Gaussian ဗလာဒါဆိုရင်အရင်ဝါတိတ်မဝါဘူးအရင်လည်းကြည်နေဒါဆိုအရင်ကြည်နေတော့နည်းနည်းလေးပဲဝါလိုက်မယ်ဒီမှာလေနော်ဟုတ်ပြီအဲ့ဆိုနည်းလေးဝါပြီကျွန်တော်ကနည်းနည်း flare ကိုနည်းနည်းပို့ထင်းရင်ဘာလို့မလဲဆိုတော့ဒီ field ဒီ layer ကိုကျွန်တော် duplicate လုပ်မယ် left flare ကိုဒီပေါ်တင်ပြီး duplicate လုပ်လိုက်မယ်အဲ့ဆို left flare copy အရောင်ကပို့ပြီးထင်းထွက်သွားပြီနော်ထင်းထွက်တော့မှကျွန်တော်ကဒီ opacity လေးကိုပြန်ပြီးလျှော့လိုက်မယ်ဟုတ်ပြီဒါဆိုရင်ရပါပြီဒီလောက်ဆိုရင်အဆင်ပြေပြီအလင်းအောင်လည်းထင်းလို့ more မျိုးလုံးနဲ့more မျက်နှာကိုလည်းကျွန်တော်ကောင်းအောင်မြင်ရပါတော့နော်နည်းနည်းလေး more မျက်နှာသိမ့်မထင်းဆိုကျွန်တော် opacity လေးကိုဆက်လျှော့လိုက်ရတယ်ကျွန်တော်တော့လေးပဲကောင်းပါလိမ့်မယ်နော်ဟုတ်ပြီအဲ့ဆိုရင် flare กว่าပါနဲ့ပါနေရှင်းကြည့်လိုက်ပါဒီမျိုးလုံးလေးကိုဖြောင်းလိုက်ကျွန်တော်ဒီ layer အလုံးမလုပ်တော့ဘူးနော်ဒါမူရင်းပုံဒါ flare ထဲတဲ့ဟာနော်အဲ့တော့กว่าပါတယ်နည်းနည်းလေးပို့ပြီးတော့အပုံမှန်နဲ့ဆိုင်ပို့ပြီးကြည့်ကောင်းပါပါတယ်control plus နဲ့ဆုံးချိတ်တာနော်ဒါမှကျွန်တော် flare ကိုသိချလေးမြင်ရတယ်နော်ဒါလည်းဟို Photoshop တော့မှတည်တင်နေတာလည်း effect တစ်ခုပဲเนาะအသုံးတည့်ပါတယ်အဲ့တော့ကျွန်တော်သင်ခန်းစာတော့ဒီလောက်ပဲနားမလည်တာခက်ခဲရှင်ကျွန်တော်တို့ဒီ Infotech ကုမ္ပဏီစန္ဒ page နဲ့လာပြီးမြင်ပြနိုင်ပါတယ်เนาะနောက်ထပ်သင်ခန်းစာရေးထပ်ထုတ်တဲ့ခါကျရင်အားပေးပါအောင်လို့ဟိုပြောလိုပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ